နိုင်ငံတကာအမျိုးသမီးများနေ့ပါရန်ကုန်မြို့မှာဆရာနာရှင်ကိုတော်လှန်ဆန္ဒပြကြတဲ့လှုပ်ရှားမှုကတော့ထမိန်အောင်လန်ထူပွဲပါထမိန်အောင်လန်ထူဆန္ဒပြပွဲမှာပါဝင်တဲ့ပြည်သူတယောက်ကတော့ရှိတဲ့လက်နက်နဲ့စန့်ကျင်ရတာဖြစ်တဲ့အကြောင်းပြောပြပါတယ်သူတို့တွေကဒီထမိန်ရမ်းဆိုလဲအဲ့လိုမျိုးကြောက်တယ်ဆိုပြီးအဲ့လိုမျိုးပြောကြလို့လေမမတို့ကလက်နက်လည်းမရှိဘူးဒီမှာရယ်သိတယ်မလားမမတို့မှာတတ်နိုင်လားဆိုလို့ဒီလိုဒီလက်နက်မရှိတဲ့အတွက်ရှိတဲ့ဟာနဲ့ပဲတော်လှန်တာပေါ့နော်ရှိတာနဲ့ပဲတော်လှန်တဲ့သဘောပါဟောခိုင်ပါတော့အခုသူတို့လုပ်နေတဲ့ဥစ္စာတွေတတိုင်းတပြီးလုံးလဲသိနေတာပဲလေသူတို့တွေရုံမာဝင်နေချက်ဆက်ပုံနေခလေးတွေဆိုလဲဒီလိုပဲသေချေပြည့်စည်နေကြတာပြီးတော့ရပါဆိုလဲကောင်းအောင်မနေအောင်လေမနေရဆိုတနိုင်ငံလုံးဒီပါပဲလေအဲ့လိုမျိုးဖြစ်နေတာအဲ့ဒါဆိုတော့ဟိုမနေချင်ဘူးသူတို့ရဲ့ဆက်ရနာချင်အောင်ပါမနေချင်ဘူးအနိုင်ကျင့်တာလည်းမခံနိုင်ဘူးလေအဲ့လိုမျိုးပါမခံနိုင်ဘူးအမားတို့ရရတဲ့လက်နဲ့ဆွဲပြီးတော်လှန်လာအမားတို့ကမရှိတော့ချစ်တဲ့လက်နဲ့ထုတ်သုံးတာလေခလေးတွေဆိုရန်ကုန်ပုံမွေးပါကိုသားသမီးရောင်လေးသေးနေတိုင်းတို့မခံရနိုင်အဲ့လိုကြီးလေသူတို့တွေဟိုဟာမချစ်တဲ့လို့ပါပြီးတော်လည်းနေတာသူတို့ကအဲ့ဆရာလားစီအုပ်ချုပ်တာကိုမကြိုက်လို့ကိုသားသမီးအရွယ်လေးတောင်ထွက်နေတာငါတို့အိမ်မှာနေရမှာလားဆိုရင်ချက်စိတ်တစ်ခုတည်းနဲ့ထွက်ပြီးတော့တော်လည်းနေတာဘာမှတီးလို့တက်လို့မဟုတ်ဘူးသူတို့တွေကမတရားမှုအောက်မှာကိုမနေချင်လို့ကိုထွက်ပြီးတော်လည်းနေတာမဘီမှာဖေဖော်ဝါရီလတရက်နေ့တည်းကရွေးကောက်ခံရက်သားအစိုးရခေါင်းဆောင်တွေကိုဖမ်းဆီးပြီးတော့မှစစ်တပ်ကအာဏာသိမ်းတာတလကျော်လာပါပြီအနာသိမ့်မှုကိုစန့်ကျင်ကြတဲ့လူလူလှုပ်ရှားမှုတွေကတော့အကြမ်းဖက်ဖြိုခွင်းမှုတွေကြားရတဲ့အနေအရှိန်မပြတ်ဆက်ပြီးတော့မှရှိနေတော့မှာပဲ